ဒီနေ့ကျွန်တော်တို့ရဲ့အစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့ရဲ့အစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့ရဲ့အစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့ရဲ့အစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့ရဲ့အစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့ရဲ့အစီအစဉ်ကိ
မီးတစ်လက်အဖြစ်အားလုံးကသိရှိထားပြီးသားပဲဖြစ်ပါတယ်။ခင်မုန်းဖြစ်သူကိုထွန်းနဲ့အိမ်အောင်ကြပြီးနောက်ပိုင်းမှာတော့ခင်မုန်းဖြစ်သူဘက်ကပါလာတဲ့သားတွေတမီးတွေကိုမိခင်အရင်တပွဲဆောင်းရှောင်းရင်ပျော်ရွှင်စရာမိသားစုဘဝကိုတည်ဆောက်ထားတာလည်းဖြစ်ပါတယ်။အိမ်အောင်ကြပြီးပြီးချင်းကလေးတန်းယူခဲ့တဲ့ပူဇော်ပြုခင်ဟာသူမအတွက်အသားဦးလေးဖြစ်တဲ့သခင်မြတ်မို့ထွန်းကိုတော့ပြီးခဲ့တဲ့ရက်ပိုင်းကမှအောင်မြင်စွာမွေးဖွားနိုင်ခဲ့တာလည်းဖြစ်ပါတယ်။ခင်မဘက်ကပါလာတဲ့သားတွေတမီးတွေရောသူမကိုယ်တိုင်မွေးထားတဲ့သားလေးနဲ့ပါအပျော်တွေပြည့်နေခဲ့တဲ့ပူဇော်ရုံမိသားစုဟာမနေ့ကနိုဝင်ဘာလ28ရက်နေ့တစားမုံလာပြည်နေမှာတော့ခင်မဖြစ်သူကိုထွန်းကိုအရေးပေါ်စည်းရုံးတင်လိုက်ရတယ်လို့လူမှုကွန်ရက်ကနေတဆင့်ပြောပြလာခဲ့တာပဲဖြစ်ပါတယ်ပူဇော်ပြုခင်ရဲ့ခင်မဖြစ်သူကိုထွန်းကတော့မိသားစုပေါ်မှာတာဝန်ရှိတဲ့ဖခင်ကောင်းတယောက်အဖြစ်အားလုံးကသိရှိထားပေးသားပဲဖြစ်ပါတယ်သားတွေတမီးတွေအပေါ်မှာရောဇနီးတဲ့အပေါ်မှာပါတာဝန်ခြေပြွနေတဲ့သူတယောက်အဖြစ်အမြဲကုန်ယူစွာပြောပြနေခဲ့တဲ့ကိုထွန်းဟောင်းမနေ့ကတစားမုံလာပြေးနေမှာတော့အစာအိမ်သွေးကြောပေါက်ကဆေးရုံအရေးပေါ်တင်ခဲ့လိုက်ရတာပဲဖြစ်ပါတယ်။သွေးနှုသားနှုအချိန်မှခင်မုန်းဖြစ်သူကိုအနားမှရှိနေစေခြင်းပေမဲ့ခင်မုန်းတဲ့ကိုဆေးရုံတင်ထားရတာကြောင့်ဝမ်းနည်းစိတ်မကောင်းဖြစ်နေတဲ့ဆိုတဲ့အကြောင်းပူဇော်ပြုခင်ကပြောပြလာခဲ့တာဖြစ်ပါတယ်။ပူဇော်ပြုခင်ကတလောက်ခံစားနေရတာတော့မိမတယောက်တည်းအရာမှဆိုလို့အိမ်ပြန်လာခြင်းနေတယ်။မနေ့ပြန်တနည်းပြည့်လေးမနေ့ခရေကဆေးရုံလာဆောင်မယ်နော်ကိုကိုဆိုပြီးလူမှုကွန်ရက်စာမျက်နှာပေါ်မှာခင်မုန်းဖြစ်သူကိုဆေးရုံတင်ထားရတဲ့ဓပုံလေးနဲ့တကွာချပြလာခဲ့တာပဲဖြစ်ပါတယ်။ဒီနေ့လေးကဆိုရင်တော့ပိုးဆောင်ဖြူခင်တို့ဇနီးမောင်နဲ့နှစ်ယောက်ရဲ့မင်္ဂလာတနည်းပြည့်နေ့လေးဖြစ်တယ်လို့လည်းသိရပါတယ်။ပူဇော်ရဲ့ခင်မုန်းအကိုထွန်းလည်းအမြန်ဆုံးနေကောင်းစမ်းပါပြီးမိသားစုနဲ့အတူအရင်ကလိုပဲပျော်ရွှင်စရာအချိန်တွေကိုဆက်လက်ပိုင်ဆိုင်နိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ပရိသတ်ကြီးအနေနဲ့လည်းပူဇော်ရဲ့ခင်မုန်းကိုထွန်းကိုအမြန်ဆုံးစမ်းမနေကောင်းစေဖို့အတွက်ဆုတောင်းမြတ်တာပို့တာပေးကြပါအောင်ရှင်